14 နှစ်တက်တန်းရှိပြီဖြစ်တဲ့မန္တလေးတောင်ပကြီးပြာကန်ဖွင့်လှစ်မှုအထိမ့်မှန်လက်တွေ့ပကြီးရေးဆွဲခြင်းနဲ့ပကြီးပြာဝဲကျင်းပသွားခဲ့တဲ့အကြောင်းကိုတော့ MCN သတင်းတောင်အောင်မျိုးတန်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်မန္တလေးမြို့မှာပထမဆုံးဖြစ်4ပေ6ပေအကျယ်ရှိပကြီးကားတွေကိုစူးစီးပြသနေတာပဲဖြစ်ပါတယ်ဒီလိုပြသတာဟာမန္တလေးမြို့မှာ14နှစ်တိုင်အောင်ဖွင့်လှစ်ထားတဲ့မန္တလေးတောင်ပကြီးပြာကန်ရဲ့နှစ်ပတ်လည်အထိမ့်မှန်ဖြစ်ပြသတာလည်းဖြစ်ပါတယ်ဒီပြပွဲကိုအော်တိုဘားလ18ရက်နေ့ကနေနိုဝင်ဘာလ1ရက်နေ့ထိပြသသွားမှာဖြစ်ပြီးမန္တလေးရန်ကုန်ပုဂံပြည်ဦးလင်းစတဲ့မြို့တွေကပကြီးစရာ40ကျော်ရဲ့ပကြီးကားပေါင်း50ကိုပြသထားတာလည်းဖြစ်ပါတယ်ဒီမှာတော့မန္တလေးနေနေတာဒီ6ပြည်လူကြီးကားတွေကပထမအောင်ဆုံးပြတယ်ဟိုအောင်ပဲဆိုတာပြတယ်ပြဝဲလို့ပြောလို့ရပါတယ်ဘာလို့ဆိုတော့ကျွန်တော်ဒီ site တဲ့တယ်လွေတဲ့ကိုတည်င်းကြီးပေါ့လို့ဂျိုင်းစရာမန္တလေးမှာရှိတဲ့ပညာရှင်တွေအပြင်တော့ပကံမှာရှိတဲ့ပညာရှင်တွေပါတယ်ရဟုပညာရှင်တွေပါတယ်နောက်မိမိကပညာရှင်တွေပါတယ်ပညာရှင်တွေပါပြီးတော့တရတာပေါဝင်လာကြတယ်ဒီ6ပြည်လူပြည်ကားတွေကြီးအပြိုင်နဲ့ကြီးရတဲ့ကကြာပို့ပြီးတော့အားလဲပါတယ်စီစီပင်ပင်လဲစီစီစူစူပြည်ပြည်လဲရှိတယ်ဒီလိုပြသထားတဲ့ပကြီးကားတွေထဲမှာရိုးရပကြီးကားတွေအပြင်မော်ဒယ်ပကြီးနဲ့နောက်ဆုံး 3D ပကြီးအထိပါဝင်လာလဲဖြစ်ပါတယ်သူရလာတာဒီလိုပြဝဲတွေရှိလာတဲ့ကတည်းကမလေးစစ်ဘက်ကလည်းတင်ရတဲ့စာရေးထုတ်ထားတယ်မလေးတစ်ဘက်မှာဒီတော့ကျွန်တော်တို့မလေးလူမလေးသားရန်ကုန်ကစုဆောင်နေတူအဆောင်မြော်ပြီးမှကျွန်တော်ကရောင်းရတဲ့အခြေအနေပေါ့သူကတော့မလေးမာရင်ကဒီစုဆောင်နေတူချက်တူလာတယ်ဒီလိုထူးခြားတဲ့ပကြီးပြပွဲတွေပြုလုပ်လာတာမို့ပြည်သူတွေအကြားပကြီးကိုစိတ်ဝင်စားမှုရှိလာတယ်လို့မန္တလေးမြို့မှာလည်းပကြီးကားဝယ်ယူစုဆောင်မှုတွေများပြားလာတာပဲဖြစ်ပါတယ်ခင်ဗျာ